အမြဲတမ်းအလင်းလိုတဲ့စိတ်နဲ့ဘဝကိုဖြတ်တန်းနေရပြီးတော့မှတနေ့တာပြီးဆုံးသွားတဲ့အခါမှာငါဘဝကတခုခုပျောက်ဆုံးနေတယ်အတိတ်ပဲမဲ့နေတယ်ဆိုတဲ့ခံစားချက်တွေခံစားနေရလားဒါဆိုရင်ဒီနေ့ဗီဒီယိုလေးကမိတ်ဆွေအတွက်ပါပဲကျွန်တော်တို့လင်းမြန်စွာပြောင်းလဲနေတဲ့လောကကြီးမှာအဲ့ဒီပြောင်းလဲတွေကိုလိုက်မိဖို့ရအတွက်အလုပ်တွေတစ်ခုပြီးတစ်ခုလုပ်နေကြရတယ်တနေ့တာလုံးကိုအလုပ်ပြီးမြောက်ဖို့ရအတွက်အဲ့ဒီပြောင်းလဲမှုတွေလိုက်မိဖို့ရအတွက်ဆိုပြီးတော့မှအနားမရပဲနဲ့နေ့စဉ်ဘဝကိုဖြတ်တန်းနေကြရတယ်ကျွန်တော်တို့အောင်မြင်မှုတွေရဖို့ရအတွက်အလုပ်တွေလုပ်ကြရတယ်ကျွန်တော်တို့ထင်သားကြတာဒီအောင်မြင်မှုတွေရလာမှဒီအပြောင်းလဲတွေနဲ့အညီကိုလိုက်နေနိုင်မှဒါလေဘဝငြိမ်းအေးပျော်ရွှင်မယ်လို့ထင်ကြတယ်တကယ်တမ်းကစစ်မှန်တဲ့ငြိမ်းအေးပျော်ရွှင်မှုရဖို့ရအတွက်ကျွန်တော်တို့ဘဝမှာအောင်မြင်မှုကြီးကြီးမားမားကြီးရှိမှမဟုတ်ပါဘူးဘဝမှာရှိတဲ့တင်းငယ်တဲ့အရာလေးတွေတင်းငယ်တဲ့အခိုက်အတန့်လေးတွေမှာလည်းကျွန်တော်တို့စစ်မှန်တဲ့ပျော်ရွှင်ငြိမ်းအေးမှုကိုရှာဖွေလို့ရပါတယ်ကိုယ့်ပတ်ဝန်းကျင်မှာရှိတဲ့ရိုးရှင်းတဲ့အလှတရားလေးတွေတရွယ်လောက်တန်မနှက်ခင်နိုးထားလာတဲ့အခါမှာနေရောင်ခြည်နွေးနွေးလေးကိုခံစားရတာကျင်းငတ်လေးတွေရဲ့အော်ဒန်လေးတွေကိုခံစားရတာဒီမနှက်ခင်မှာကိုအရင်ကြိုက်တဲ့ကော်ဖီတစ်ခွက်ကိုနန်းတင်းတင်းလေးကိုခံစားနေရင်နဲ့တောက်ခွင့်ရတာကိုအရင်သဘောကျရတဲ့စာအုပ်တအုပ်ကိုအေးဆေးဆေးလောတာတွေမရှိဘဲနဲ့ဖတ်ခွင့်ရတာလေဖြစ်ကောင်းဖြစ်နိုင်တယ်ဒီလိုတင်းငယ်တဲ့အခိုက်အတန့်လေးတွေမှာကျွန်တော်တို့ဘဝရဲ့အတိတ်ပဲတက်ဝင်စည်းမျောမှုစစ်မှန်တဲ့ငြိမ်းအေးမှုကိုကျွန်တော်တို့ရှာဖွေလို့ရပါတယ်ကျွန်တော်တို့တွေကနေ့စဉ်မှာအလင်းလိုနေတဲ့အတွက်အဲ့ဒီတင်းငယ်တဲ့အခိုက်အတန့်လေးတွေရဲ့လှပမှုအလှတရားတင်းငယ်တဲ့အခိုက်အတန့်လေးတွေကပေးနိုင်တဲ့ငြိမ်းအေးပျော်ရွှင်မှုတွေကိုမခံစားလာနိုင်တော့တာဖြစ်ပါတယ်ကျွန်တော်တို့ငြိမ်းအေးပျော်ရွှင်မှုကိုလိုချင်နေဆိုရင်ကိုခဏလေးအနာပေးပြီးတော့မှလင်းမြန်စွာအလင်းလိုနေတဲ့စိတ်ကလေးကိုအရှင်လျှော့ဖို့ရတော့ခွင့်ပြုဖို့အတွက်လိုအပ်ပါတယ်ကျွန်တော်တို့အချိန်လျှော့မှဒါလေကိုဘေးနားမှာရှိတဲ့အလှတရားတွေကိုမြင်လာနိုင်တယ်။အဲ့ဒီအလှတရားတွေကိုမြင်လာနိုင်တဲ့အခါမှာကိုယ့်ရဲ့စိတ်ကလေးကငြိမ်းအေးလာပြီးတော့မှဟိုင်းအင်းနေပြန်ပြီးပြေဝလာမယ်။ကျွန်တော်တို့တွေနေ့စဉ်မှာဖုန်းတွေကိုသုံးနေတဲ့အခါမှာဖုန်းတွေအားကုန်သွားရင်အားသွင်းမှုတတိယကြပြီမယ်။ကိုယ့်ရဲ့စိတ်ကလေးကိုပြန်ပြီးအားဖြည့်ဖို့ရတော့ကျွန်တော်တို့မေ့နေတတ်ကြတယ်ကျွန်တော်တို့ကိုအချိန်လျှော့ခွင့် slow living လောက်ခွင့်ပေးလိုက်တဲ့အခါမှာကိုယ့်ရဲ့စိတ်ကလေးဟာတိတ်မှရှိတဲ့အကြောင်းအရာတွေတွေးပြီးနောင်နာရနေတာတွေအနာဂတ်ကိုကြိုတင်တွေးပြီးတော့မှပူပန်နေတာနေပြီးတော့မှကင်းလွတ်သွားပြီးပြစ်စုံပန်လေးမှာပဲတဲ့ကလေးနေပြီးတော့မှစိတ်ငြိမ်အေးစွာနဲ့ပြည့်ပြည့်ဝဝရှင်သန်လာနိုင်ပါလိမ့်မယ်ဒါကြောင့်မလို့ကိုအချိန်လေးလျှော့ပြီးတော့မှကိုယ့်ရဲ့စိတ်ကလေးကိုအနာပေးပြီးတင်းငယ်တဲ့အခိုက်အတန့်လေးတွေမှာစီမျောတက်ဝင်ငြိမ်းအေးပျော်ရွှင်ခွင့်ပေးဖို့လိုအပ်ပါတယ်ကျွန်တော်တို့အနားယူတာဒီချိန်ဖြုံးတာမဟုတ်ပါဘူးကျွန်တော်တို့အနားယူတာဒီကိုယ့်ရဲ့စိတ်ကလေးကိုပြန်ပြီးအနာပေးပြီးတော့မှကိုယ့်ရဲ့စိတ်ကြမ်းမာရေးစိတ်ငြိမ်းအေးပျော်ရွှင်မှုအတွက်ပြန်ပြီးတော့မှကိုအချိန်ပေးခြင်းဖြစ်ပါတယ်မိတ်ဆွေအနေနဲ့ဒီနေ့တနေ့တာမှာကိုအချိန်ကလေး9မိနစ်လောက်ပေးပြီးတော့မှပြစ္ဆုတ်ပန်တက်လေးမှာနေပြီးကိုပတ်ဝန်းကျင်မှာရှိတဲ့ရိုးရှင်းတဲ့အလှတရားတွေခံစားပြီးတော့မှဘဝကိုစီမျောတက်ဝင်ခံစားခွင့်ပြုလိုက်ပါဒီလိုလှုပ်ဆောင်ပြီးသွားတဲ့အခါမှာကိုယ့်ရဲ့စိတ်မှာဘာတွေပြောင်းလဲမှုတွေရှိလာသလဲဆိုတာကိုလည်းကျွန်တော် comment မှာပြန်ပြီးတော့မှညဝေပေးပါအောင်ကျွန်တော်အားလုံးရဲ့တွေ့ကြုံတွေကိုနားထောင်ဖို့ရအတွက်စောင့်မျှော်နေပါတယ်ကျွန်တော်တို့နောက်ထပ်ဗီဒီယိုတွေမှာပြန်ဆောင်ကြပါမယ်အားလုံးကိုကျေးဇူးတင်ပါတယ်